မတွက်လို့ကိုယ်တိုင်ငွေထုတ်မင်းသားလုံးမနဲ့ဆိုနောင်တရှိအပီတိုးသမို့အောင်ပါလေးချီချီထိုးလိုက်မပြိုဒီထိုးမယ်ပြောပြောပြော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 ဒီပေါက်ရင်ရှုံးမြတ်မတွက်လို့ကိုယ်တိုင်ငွေထုတ်မင်းသားလုံးမနဲ့ဆိုနောင်တရှိအပီတိုးသမို့အောင်ပါလေးချီချီထိုးလိုက်မပြိုမင်းသားဖြစ်ရင်တော့ဗျာနေတိုးကိုရန်ငါထားလို့အောင်ရဲ့လင်းကိုလူချမ်းခိုင်းရမပြိုမြင့်မြတ်နဲ့စေရဲ့ထက်တငယ်ချင်းကမှတရုပ်ဆောင်ပါဆိုပြေတီဦးကကျွန်တော်အဖေနေရာကတရုပ်ဆောင်ပါတဲ့ပြိုမင်းသမီးလမ်း20ခေါ်ကကိုရီးယားကိုတူခိုးလို့တူနိုင်ကိုပြိုင်ကျွန်တော်ကိုဝိုင်းကြိုက်ဆိုအရှင်ကဒရမာကနဲ့ရိုမန်ဟာတတရေကမကြမ်းမျိုးကိုယ်တိုင်မင်းသားလုံးမလို့ထီပေါက်အောင်ဆူတောင်းပေးကြပြိုဒီထိုးမယ်ပြောပြောပြောဒီထိုးမယ်ပြောပြောပြောဒီပေါက်ရင်ရှုံးမြတ်မတွက်လို့ကိုယ်တိုင်ငွေထုတ်မင်းသားလုံးမနဲ့ဆိုနောင်တရှိအပီတိုးသမို့အောင်ပါလေးချီချီထိုးလိုက်မပြိုပြောပြောဒီထိုးမယ်ပြောပြောပြောဒီထိုးမယ်ပြောပြောပြောဒီပေါက်ရင်ရှုံးမြတ်မတွက်လို့ကိုယ်တိုင်ငွေထုတ်မင်းသားလုံးမနဲ့ဆိုနောင်တရှိအပီတိုးသမို့အောင်ပါလေးချီချီထိုးလိုက်မပြိုမင်းသားဖြစ်ရင်တော့ဗျာနေတိုးကိုရန်ငါထားလို့အောင်ရဲ့လင်းကိုလူချမ်းခိုင်းရမပြိုမြင့်မြတ်နဲ့စေရဲ့ထက်တငယ်ချင်းကမှတရုပ်ဆောင်ပါဆိုပြေတီဦးကကျွန်တော်အဖေနေရာကတရုပ်ဆောင်ပါတဲ့ပြိုမင်းသမီးလမ်း20ခေါ်ကကိုရီးယားကိုတူခိုးလို့တူနိုင်ကိုပြိုင်ကျွန်တော်ကိုဝိုင်းကြိုက်ဆိုအရှင်ကဒရမာကနဲ့ရိုမန်ဟာတတရေကမကြမ်းမျိုးကိုယ်တိုင်မင်းသားလုံးမလို့ထီပေါက်အောင်ဆူတောင်းပေးကြပြိုဒီထိုးမယ်ပြောပြောပြောဒီထိုးမယ်ပြောပြောပြောဒီပေါက်ရင်ရှုံးမြတ်မတွက်လို့ကိုယ်တိုင်ငွေထုတ်မင်းသားလုံးမနဲ့ဆိုနောင်တရှိအပီတိုးသမို့အောင်ပါလေးချီချီထိုးလိုက်မပြိုဒီထိုးမယ်ပြောပြောပြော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 ဒီထိုးမယ်ပြောပြောOkay get ရပြီလေဟမ်ဒါနောက်တစ်စီးမှာမင်းသားနဲ့ကောင်မလေးအများကြီးဝိုင်းဝိုင်းလဲနေတဲ့အကန်ကြံသေးတယ်ဒီကမ်းမှာလဲနှစ်ခေါက်ပြုတ်ကြအောင်ညာကျွန်တော်ကထပ်ပြုတ်ကြအောင်ပဲအော်ကိုလေးရဲ့ကျွန်တော်ပြုတ်ကြတာ၄ခါရှိပါပြီကိုလေးရဲ့နောက်နှစ်ခေါက်ကြံသေးတယ်တထောင်တွေလည်းစော့ကုန်ပြီဗျာမပြီးနိုင်ဘူးလားရှိထားနေလေတော်ပါပြီကိုလေးရဲ့မျိုးကျော်ပြန်မယ်ငါထုတ်လေရောတော်ပြီမရတော့ဗျာကိုလေးဟာမရတော့ဘူးကွာပြီးအောင်ရိုက်သွားလေကွာမင်းသားဟေ့အောင်နှစ်ခေါက်ထဲပါကွာဟေ့အောင်